Hello, my name is Lama. I am a teacher. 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 I am Okay, be not auto click carreo when I bar. Okay, maybe bar. So, permission to appear by me. Okay, auto click carreo to appear when be bar. Be not okay. Be not jump the opposite on the setting leader when I bar. Okay, two tiniama. တထောင်မီလီစက္ကန့်ဆိုပြီးတော့ဒီတခါလေးရွေးပေးထားပါနော်ကျွန်တော်တို့အဲ့ဒါကိုဟိုပါဝမ်းမထားမယ်တို့တော့ဒီမှာပြောတာအနည်းဆုံး40မီလီစက္ကန့်လောက်ထားမှတင်းဆက်အတွက်အကန့်ညီမယ်ပေါ့သူပြောချင်တာကျွန်တော်တို့ကအခုဒီဝမ်းအောင်ထားလိုက်ပါမယ်ကျန်နိုင်တော့ဘာမှမပြင်းတော့ပါဘူးပြင်တော့ပြန်ထွက်လိုက်ပါ ပြီးရင်တော့ကျွန်တော်စက်တင်ချိန်ပြီးတော့ဆိုတော့ကျွန်တော်ဒီကောင်လေးကိုNAP ပဲလုပ်ပြလိုက်ပါ။ပြီးရင်တော့ကျွန်တော်လုံးထွက်လိုက်ပါ။ကျွန်တော်နောက်ဝက်တက်စစ်ဖို့အတွက်MyIdတွေကိုသွားပါမယ်။โอเคဒါကတော့ကျွန်တော်တခြားသူရဲ့ဒီအကောင့်ကျွန်တော်ဝင်ပေးထားတာပေါ့နော်ကျွန်တော်ဝင်ပြီးတော့နောက်ဝက်တက်ဝင်စစ်ပေးမှာပါ။โอเคကျွန်တော်သူ့ရဲ့ ကျွန်တော်နောက်ဝက်တက်မစစ်ခင်မှာလေးရအပြီးရှိပါတယ်ကျွန်တော်အခုနောက်ဝက်တက်သွားပြီးတော့စစ်ပါမယ်โอเคနောက်ဝက်တက်ပြီးရင်တော့ကျွန်တော်ဒါလေးကိုဒီပေါ်လေးကိုတင်ထားပါကျွန်တော်စတင်ဒီကိုနှိပ်ပေးပါ Okay, being a jaunty at Dream of Uviva, being a jing up and pileva, being not the dear Nibio go jet at Kuju pileva. In not in time you neleva. Okay, being a jaunty a bayon belated thing it all you, nay pileva. Okay, Diniaman in a catch a jarry tapiva. Genora da yan jaim tagona. Da genera video yan shimas with a yan jaim taro. Okay, being a yadamas, you know, the
ဟုတ်ကဲ့ကျွန်တော်ဘယ်လောက်ပေါက်လဲဆိုတာသွားကြည့်ကြမယ်အခုတူပေါက်တာတော့ဒီမှာတရားပြီးပေါ့နော်တရားပြီးပဲရတယ်ဟုတ်ကဲ့ကျွန်တော်ဘယ်လောက်ရလဲဆိုတာကိုကျွန်တော်တစ်ချက်ပြန်စစ်ကြည့်မယ်ဟိုးထောင်းတရားအံပြီးတော့ရတယ်ဗျကျွန်တော်ငကိုလက်ကြီးဒေတာရှိတာကလေးရအံပြီးပဲရှိတာပါအခုထောင်း၅၀၀အံပြီးဖြစ်သွားပါပြီအဲ့တော့ကျွန်တော်တို့ဒီထောင်းတရားအံပြီးရတယ်ပေါ့နော်အခုဒီဗီဒီယ